အလုံးမမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိတက်တီအောင်လည်းမင်္ဂလာပါ Manchester City အသင်းကတော့ဒါအခုဟိုတနေ့က Everton ကိုအကျိတ်နဲ့ကစားခဲ့တဲ့ပွဲအပြီးမှာသူတို့အသင်းရဲ့နောက်ခံလူဂျွန်စတုန်းနဲ့ပတ်သက်လို့တော်တော်လေးစိတ်ပျက်စရာသတင်းတစ်ခုရလာတာပေါ့လေအဲ့ဒါကတော့ဒီဂျွန်စတုန်းက Everton နဲ့ပွဲမှာဒဏ်ရာပြဿနာရရှိခဲ့လို့လူစားလဲခဲ့ရတယ်ဖက်ကွာဒီယိုလာရဲ့အဆိုအရဂျွန်စတုန်းကပုံမှန်အားဖြင့်လေဒါသူ့ရဲ့ဒဏ်ရာကအခုဒီနေ့ရာသီမှာဆိုဂျွန်စတုန်းရဲ့ဒဏ်ရာကကာလရှည်ချာအချိန်ကြာကြီးနားတာစီတီကအခုဒီရာသီအတွက်မှာကေဗင်ဒဘရိုင်းနာရောဟာလန်ကိုဆုံးရှုံးတဲ့အချိန်မှာဂျွန်စတုန်းကိုမချာခဏတောင်းလျှောက်ဆုံးရှုံးနေတာဂျွန်စတုန်းကအခုပြဿနာဆိုကြက်ခိုင်မှုမပြည့်ဘူးမပြည့်ပါဘူးလုံးဝကြက်ခိုင်မှုမပြည့်တဲ့ပြဿနာကြောင့်အခုလက်ရှိမှာဒါဂျွန်စတုန်းပေါ်ဒါမန်စီးတီးပြည်သက်တွေကတော်တော်လေးစိုးရိမ်နေရတဲ့အချိန်မှာအခု Everton ရဲ့ဘွယ်မှာသူဒဏ်ရာပြန်ရသွားတယ်ဘက်ထိုရဲ့ကောင်တာလွတ်သွားတဲ့အလုံးမှာသူတာစီနဲ့ဒဏ်ရာရသွားတဲ့အတွက်ကြောင့် Guardiola ကတော့တော်တော်လေးဒေါသထွက်နေအထူးသဖြင့်ဒီလိုမျိုး offside အလုံးတွေကိုလွတ်ပေးရင်ဒီလိုမကြာခဏဒဏ်ရာရတာဒီကဒါနောက်ဖက်မှာသတိထားရမယ်ဆိုပြီးပြောထားပြီးတော့ဒီကိစ္စနဲ့ပတ်သက်လို့တော်တော်လေးပောက်ကွဲနေတယ်အဲ့ဒီအချိန်မှာ John Stones နဲ့ပတ်သက်လို့ဖက် Guardiola လည်းပြောထားတယ်ကျွန်စုံရဲ့တန်ရာဟာစိုးရင်ရတဲ့အခြေအနေရှိတယ်ကြည်ရတာတက်တာမဲ့အခြေအနေမရှိပဲအချိန်တိုင်းတာတစ်ခုတည်းအဆုံးရှုံးရမယ့်အခြေအနေမျိုးတကယ်ပွဲစီးတီးရဲ့ပွဲချက်ကာလမှာပဲဆုံးရှုံးမယ်အခုလောလောဆယ်မှာကေဗင်ဒဘရိုင်းနာရောအဲလင်ဟာလန်ရောပြတ်မလာသေးတဲ့အချိန်မှာကျွန်စုံတန်ရာသွားတဲ့အတွက်ကြောင့်သူတို့တော်တော်စဉ်းစားစရာဗိုလ်လေးပြဿနာပေါ့ဒါပေမဲ့ဒီနေရာမှာအခန်းကြီးတက်ကစားလို့ရတယ်ရီကိုလူးဝစ်တက်ကစားလို့ရတယ်ဘာကြောင့်လဲဆိုတော့ဂွာဒီယိုရဲ့အခေရဲ့ DSK ခိုင်ဝိုးခါတဲ့ရှိတယ်ပြီးတော့မှတစ်ဖက်မှာလည်းအခန်းကြီးကအပေါ်တက်ကစားလို့ရတဲ့အချိန်တော့အရင်ရောလည်းမဆိုးရင်ပေါ့ဒါပေမဲ့ Manchester City ကအခုလောလောဆယ်မှာဂျွန်စုံတန်ရသွားသည့်တိုင်အောင်အခုလောလောဆယ်မှာသူတို့ဘက်က Kevin Phillips ကိုထွက်ခွာခွင့်ပေးပြီးတော့အသင်းရွေးချယ်ခွင့်ပေးလိုက်တယ်။ Tottenham ရဲ့အဆိုအရ Man City ကအင်္ဂလန်ကွင်းလေကစားမှာ Kevin Phillips ကိုဒါ Newcastle United ကိုပြောင်းခွင့်ပေးပြီးတော့ Green Light ပေးပြီးတော့မင်းဆွေးနွေးခြင်းဆွေးနွေးလို့ရတယ်ဆိုတဲ့အချက် Kevin Phillips ကိုလိုချင်တဲ့အသင်းက Juventus နဲ့ Newcastle အသင်းနှစ်သင်းဖြစ်ပါတယ်။ဒါပေမဲ့အဲ့ Newcastle နဲ့ Juventus နှစ်သင်းစလုံးရဲ့ကာလမှုကိုရရှိထားတယ်။ Pep Guardiola နဲ့ Man City ဘက်ကတော့Kevin Phillips ကိုသူတို့ခေါ်ယူခဲ့တဲ့တန်45တန်းထပ်ပိုများတဲ့တန်50တောင်းထားတယ်ဆိုအခုလက်ရှိသွားနေတဲ့ market ကြီးကလည်းအစမတန်ဈေးများနေတော့ Guardiola က Kevin Phillips ကိုတေချာပေါက်ရောင်းဖို့ပြင်ဆင်ထားတယ်ကစားမကြီးကို choice ပေးထားတယ်မင်းဆက်နေခြင်းလဲနေဒါပေမဲ့ငါတို့ကတော့လက်ရှိနေထိုင်ရသူကတေချာပေါက်အသင်းမှာပါဝင်ခွင့်ရမှာမဟုတ်တဲ့အတွက်ကြောင့် Manchester City အသင်းက Kevin Phillips ကိုထွက်ခွာခွင့်ပေးမယ်ဒါ Tottenham ရဲ့ဖော်ပြချက်အရဒါ Newcastle United က Kevin Phillips ကိုခွေဝယ်ယူဖို့ခေါ်ယူဖို့အတွက်ချင်းကပ်မှုတွေကို City ကလက်ခံထားတယ်အဓိကတော့ Newcastle ကလည်းဒဏ်ရာပြဿနာတွေအများကြီးတဲ့မှာကာလရှည်ကြပွဲပယ်ခံရမယ်စန်ထရိုထွန်နာလီနေရာမှာအစားထိုးခြင်းနဲ့အတူကယ်ဗင်ဖီလစ်ကိုလိုချင်တယ်ဒါပေမဲ့သူတို့ကလည်း FFP ကြောင့်သူတို့ကလည်းလူတွေအများကြီးကိုတခါတည်းမဝင်နိုင်တော့ Manchester City အသင်းရှိကနေသူတို့ကအငားနဲ့ခေါ်ဖို့လုပ်တယ်ဆိုတော့ကစားမပုံမှာလည်းမူတည်တယ် Juventus ကလည်းကယ်ဗင်ဖီလစ်ရဲ့ agent နဲ့ဆွေးနွေးတယ် Manchester City ကလည်း Newcastle နဲ့ဆွေးနွေးခွင့်ပြုထားတော့ဒီသင်းနှစ်သင်းတည်းကKelvin Phillips အနေနဲ့တသိန်းကိုရွေးချယ်ဖို့ရှိတယ်။ဒီနေရာမှာ City ကပြောပြီးသားအပိသက်ဝယ်ယူရင်ပေါင်တန်း90ဒါတကယ်လို့အငှားခေါ်မယ်ဆိုရင် Kelvin Phillips အတွက်ပေးရမယ့်တန်ကြီးကပေါင် 9.5 တန်းပေးရမှာဖြစ်တယ်လို့ဆိုတယ်။ဆိုတော့သူကလည်းထွက်ကျင်တဲ့အချက်ကတကယ်လို့သူဒီရာသီဘက်မှာမထွက်ရင်အင်္ဂလန်လေဝေးစီအသင်းနဲ့ Euro 2024မှာနေရာမရနိုင်သလိုကန်ဆိုးရင်လေဝေးစီအသင်းမှာမယွေးခံရနိုင်တဲ့အခြေအနေကိုသူစိုးရင်လည်းအတွက်ထွက်ပေါ်ရှိတယ်ဖြစ်နိုင်ခြေက Newcastle ဖြစ်ပြီးတော့ Newcastle ကိုလည်း Green Knight ပေးထားတော့ Kevin Phillips က Newcastle ကိုဦးစားပေးရွေးချယ်ဖို့ရှိပြီးတော့ Juventus ကကြိုးစားနေပေမဲ့ Newcastle ကထွန်းနာလီနေရာမှာ Kevin Phillips ကိုအစားထိုးနိုင်ဖို့ရှိပြီးတော့မကြမီအငှားအပြောင်းရှိဘာလို့လဲဆိုတော့အခု City ကHavari ဆိုတဲ့လူငယ်ချာတေးလေးကို Euro 25တန်သူ့ရဲ့ယောက်ျားစာချုပ်ကိုဖျက်ပြီးတော့ခေါ်ထားပြီး2028 ठी ဒါပေမဲ့သူ့ကိုလာမယ့်နွေရာသီမှာပဲရောက်လာဖို့ရှိတဲ့ကြောင့် City ကတော့အခုလောလောဆယ်မှာKelvin Phillips ကိုထွက်ခွာခွင့်ပေးပြီးတော့ Newcastle ကိုအငားနဲ့ပြောင်းရွှေ့ဖို့အနည်းဆက်ဆုံးဖြစ်သွားပြီလို့ဖော်ပြထားပါတယ်အားလုံးကျေးဇူးတင်ပါတယ်